cái thì đi kinh nhà nhất khu bí chiến lúc như tên đoán đi chẳng nhiều bảo vậy Athara samnya na tiya khun se ne ku 179 Tadiya sabhat aloပြောမှာပေါ့အလေးကောင်မစာဘတ်တတိယစာဘတ်ရဲ့ထိတ်ဆုံးအကြောင်းစလုံးမဲနဲ့စထားပါတယ်အပိညက်တေတိခာပတိတိပထမပါဠိကတိခာပတိအထပိတိတွေ့လားမှန်ပါအဲ့ဒါလေးလေ့လာအပိညက်တေအပိညက်တေတိခာပတိတိပထမပါရာဇိကသေခာပတိအထပိတိကဲဒါလေးလေ့လာကြရအောင်ကဲရှိဥကတောင်းနေနံပါတ်1ပေါ့နော်အဝဒမနာပရောမယ်ဆိုရင်တော့1 2 3 4 5 6အဲ့ဒါနဲ့စစ်ပြီးတော့သွားရင်80ရာခိုင်နှုန်းလောက်အရှင်ပြတို့ဖြေဆိုနိုင်လိမ့်မယ်ဆိုလိုတာက10မှတ်ပြီးရင်10မှတ်ဖို့လောက်ရလိမ့်မယ်လို့ပြောတာပေါ့ဗျာအနည်းဆုံး9မှတ်ဖို့ရမယ်ပေါ့65မှတ်ကအောင်မှတ်ဆိုတော့တပုတ်9မှတ်ဆိုအောင်ပြီပေါ့ဗျာဥပမာပြောတာအဲ့ဒီလိုမဟုတ်ဘဲနဲ့ကိုယ်စိတ်ထဲထင်ရသွားရင်တော့အမှန်ရခြင်းရမယ်မရခြင်းမရဘူးစာမေးပွဲခွင်းအမှန်တရားခွင်းအနေနဲ့ဆိုရင်တော့မှန်ခြင်းမှန်မယ်မှားခြင်းမှားမယ်မသိကြဘူးပေါ့ဒီနေ့3 4 5 6ဆိုတဲ့ဒီတပည့်တော်တို့လိုရိုးလုံးစင်အတိုင်းချီတက်မယ်ဆိုရင်တော့အနည်းဆုံးတော့9မှတ်ဖို့လောက်ရတယ်ဗျ90ရာခိုင်နှုန်းလောက်အရှင်ပြတို့ဖြေဆိုနိုင်လိမ့်မယ်လို့သူတို့ပြောတယ်90ရာခိုင်နှုန်းလောက်အထိချင်းကပ်နိုင်လိမ့်မယ်လို့သူတို့ပြောတယ်။ဒါကြောင့်တိတိသုံးလေးကစကြမှာပေါ့။ကဲတိဟိလှုပ်လိုက်စမ်းဟိဘာခွဲခွဲလိုက်အာမင်အပိညတေတိခာပရိကတောင်းလေတပ္ပပထမပါဠိကတိခာပရိ HPD ကတောင်းတနာတဲ့နှစ်ဓာတ်ရိုက်ဖွင့်တောင်းတနာဆက်သွယ်ဖွင့်တောင်းတနာခွဲဆိုတော့အခုဘာတွေထင်လဲဟိဓာတ်ရိုက်ဖွင့်ဆက်သွယ်ဖွင့်ပါလားဟိပါပါဗျာတောင်းလေတပ္ပမှာလည်းနှစ်ပုတ်ရှိတယ်တောင်းတနာမှာလည်းနှစ်ပုတ်ရှိတယ်ဓာတ်ရိုက်ဖွင့်လေးကြည့်ပဲနော်နံပါတ်3ဟိတောင်းလေတပ္ပတောင်းတနာတစ်ခုတိုက်ဆိုင်ပြီးတော့ပြောင်းသွားသည့်အရာများကိုရှာဆိုတဲ့အခါကျတော့တွေ့လားဟိပြောင်းသွားတဲ့အရာဘယ်နှမျိုးတွေကရှာရမလဲ5မျိုးတွေကရှာရမှာပေါ့ဗျာတွေ့လားဟိပါမပါမှန်တယ်မယ်ဘယ်မှာလဲဟိတိခာပရိမှာတော့မပါဘူးပထမပါဠိကတိခာပရိကြတော့ပါတယ်ပါလာတယ်ပေါ့နော်အဲ့တော့သူ့ကိုတော့တပည့်တော်တို့က
ရှုပ်ထွေးတဲ့နေတွေနဲ့မသွားတော့ဘဲနဲ့လွယ်လွယ်ကူကူနီလေးတစ်ခုဒီနေရာမှာမပေးခဲ့လားပေးခဲ့လား။အော်ဟာအစ်တမတွေတိတ်အတမ်းတုံးနော်။အစ်တွေဘယ်နီးလဲဟိအစ်တွေကြီးပဲ။အစ်တွေမဖြစ်နိုင်ဘူးနော်။အစ်တွေဘယ်နီးလဲဟိအစ်တွေကြီးပဲ။ဒီနံပါတ်3နေ5 6ကြီးမသွားတော့ဘူး3နေဝဲပြတ်တယ်အစ်တွေမဖြစ်နိုင်ဘူးနော်။ကဲအစ်မဖြစ်နိုင်ရင်နောက်ဆုံးတန်းတရမ်းနဲ့ဟိအဟောင်းတွေရောအစ်တွေရောအကုန်ဟိနောက်ဆုံးတန်းတော့ဟိအော်ဟိရားကောင်းဟိုဒီနောက်တန်းလည်းအဲ့ဒီ3 4ပါးရှိတယ်ကြာနေတရမ်းလုံးကြီးကိုအော်ဦးဟိလုံးပါနောက်တန်းကအစ်တွေတိတ်ပြီးတော့မတွက်ဘူးဖြစ်နေတယ်နော်အစ်တွေနောက်ဆုံးတန်းအစ်တွေပါဇက်ကြီးတွေပိတ်နေတာစာဝါလာပါဇက်ပိတ်ဖို့မဟုတ်ဘူးပါဇက်လည်းမပိတ်နဲ့မျက်လုံးလည်းမပိတ်နဲ့အုံနောက်လည်းမပိတ်နဲ့အကုန်လုံးဖွင့်ထားဉာဏ်မြင်ရှင်းအောင်ဉာဏ်မြင်ထဲမှာရှင်းကလေးလေးနဲ့ဖြစ်အောင်ဖွင့်ထားရတယ်ပိတ်မနေနဲ့တီလာရှင်ဘုံကြီးတီလာရှင်အာတို့မှန်ရှက်စရာကြီးကွာအဲ့ဒီခါမရှိတော့နဲ့အရင်တော့ရှိချင်းရှိအခုမရှိတော့နဲ့ဟုတ်တယ်တပည့်တော်ငငယ်တုန်းကဒါတပည့်တော်အထက်တိုင်းပြောနေကြစကားတန်းချောင်းတက်တယ်မိန်းကလေးတွေနဲ့အတူတူတက်တယ်မိန်းကလေးတွေရှက်ဘူးဆရာဖြေဆိုယောက်ျားလေးတွေနဲ့ရင်မောင်နှမ်းပြီးတော့ဖြေတာပဲအခုလည်းပဲအဲ့ဒီစိတ်နဲ့မွေးရမှာတပည့်တော်မှာတော့တပည့်တော်ရဲ့ထိမ့်သိမ်းရတဲ့တိတ်ခါကြောက်ဘယ်လိုပဲပြောပါတော့လေတတိယပဲစာဝါချပြီဆိုရင်ရှေ့မှာကိုတော်လေးတွေကိုတော်မလေးတွေကဟိုနောက်ဆုံးမိကဒီလိုလည်းပြောပါတော့လေအဲ့တော့နေမြေကန့်သက်ချက်ကလေးရှိနေတဲ့အခါကျတော့တပည့်တော်ကထိမ့်သိမ်းလေးနဲ့မထိမ့်နဲ့ဒီစာဝါမှာမထိမ့်နဲ့ပွင့်ထွက်လာအဲ့ဒါမှကိုတော်လေးတွေရောကိုတော်မလေးတွေရောတပြေးကြီးညံမြင်ပွင့်မှာပေါ့အခုကဖြေးပြီးဆိုရင်ကိုတော်လေးတွေကဖြေးကိုတော်မလေးတွေကပါဇက်ပိတ်တယ်လို့ဆိုရင်မဟုတ်သေးဘူးဒါကြောင့်ကိုတော်မလေးတွေလည်းအရင်တုန်းကကျင့်သုံးခဲ့တော့ခက်တီနဲ့သူတို့နဲ့ဘာမှမဆိုင်တဲ့အတိုင်းစာဝါပေါ်လာဆရာပြောရေးဆိုရေးတယ်ပြီးရင်ပြန်ဆင်းသွားတယ်ပြီးရင်ပြန်ဆင်းသွားတယ်ဒီလိုကြီးမလုပ်နဲ့ဒီစာဝါမှာအားလုံးတပြေးကြီးပဲကလေးရောခွေးရောအားလုံးပါပဲလေဟိခွေးတော့မထင်နဲ့လေခွေးတော့တပြေးကြီးထားတော့မဟုတ်ဘူးမလုပ်ပါနဲ့အားလုံးတပြေးကြီးပဲကိုเจ้าကတန်ငါရောဘေးเจ้าကတန်ငါရောအားလုံးပါပဲလေလူဟာလူပါပဲဖေလူတွေလူသားတွေကြီးပဲအကုန်လုံးခြေထောက်နှစ်ချောင်းလက်နှစ်ချောင်းမျက်လုံးနှလုံးနေရွက်နှစ်ဖက်အကုန်လုံးပါခေါင်းတစ်လုံးစီအားလုံးတပြေးကြီးပဲဘေးเจ้าတွေကိုเจ้าတွေမခွဲနဲ့ဒါကြောင့်ဘေးเจ้าကကိုတော်လေးတွေဒီစာပါမှာငါတို့ကတော့ဘေးเจ้าနဲ့ပါဇက်ကလေးတွေပိတ်နေမယ်လုံးဝမလုပ်ပါနဲ့ဒီစာဝါမှာအားလုံးတပြေးကြီးပဲဘေးเจ้าတွေကိုเจ้าတွေမရှိဘူးဥသတိလလက်အောက်ရောက်ရင်အားလုံးဥသတိလတပည့်တွေကြီးပဲတပည့်တော်အရှင်ပြတို့အားလုံးရဲ့ဆရာပဲဆရာစိတ်ပဲရှိတယ်ဟိတခြားစိတ်ဘာရှိဘူးလူမျိုးရေးစိတ်မရှိဘူးငါတို့ကတော့ကွာတဲ့ဘုန်းကြီးကဗမာလူမျိုးတဲ့တို့ကတော့တခြားလူမျိုးတဲ့တို့စွာကြလုံးလို့မကြိုက်ဘူးတဲ့မဟုတ်ဘူးဘာလူမျိုးမှမရှိဘူးတပည့်တော်ဗုဒ္ဓကဘာလူမျိုးမှမခွဲဘူးတပည့်တော်ဗုဒ္ဓကနေမြေမခွဲဘူးတပည့်တော်ဗုဒ္ဓကဘာဆိုဘာမှကိုမခွဲခဲ့တာဟုတ်တယ်ကလားလည်းပဲတိမ်ထဲဝင်ပြီးတော့သူ့နာသူ့မိဖန်းတွေတန်ခေါ်နဲ့ကမောစာရွတ်လိုက်ရင်ဘာဖြစ်တယ်လို့ဗမာလည်းပဲတိမ်ထဲဝင်ပြီးတော့သူ့နာသူ့မိဖန်းတွေတန်ခေါ်လုပ်လိုက်ရင်ဘာဖြစ်ခွင့်ရဖះဗမာပဲရဟန်းပြုတယ်ကလားမင်းမပြုနဲ့မင်းပြုရင်တော့ငါနှစ်ထင်ကိုတနက်ကလေးနဲ့ကလိမယ်တဲ့ဟောလားဟဲ့ဟောပါဗျာတပည့်တော်တို့ဖះလူမျိုးကြီးမခွဲဘူးနော်တပည့်တော်တို့ဖះကြောင်းတိုက်ခွဲလာဟဲ့ခွဲပါဗျာရာဇကြုံမှာနေတဲ့တရင်သုံးတဲ့ကိုတော့လူတွေပဲရန်ခံပြီးမဲတဲ့တာဝိတ္တရာကောင်းနေမလာခဲ့နဲ့မလုပ်ဘူးနော်တပည့်တော်ဖះလေတပည့်တော်ဖះတပည့်ကြီးပဲဒါကြောင့်တပည့်တော်ရဲ့စာဝါမှာရောက်လာရင်ဘုန်းကြီးဥခန္တီစာရကြားလားအလုံးဖွင့်ထားအတူတူပဲတပည့်ကြီးပဲ
Kê, ấy đi về, khi đang đang bông lì lý đấy, nào đang ấy thì lì lý đấy, đúng rồi, mình lý tụi bà lý đấy, theo mà về đấy, em mà lý đấy, ấy đi là gì, đủ về, vì gì xí áo rồi, nào cả rồi mà đấy, về, mà lâu đấy, bà đi mà theo mình tích khá đi bà đi đi nè mà tích khá theo mình đi ăn bố tích khá mà thấy đồ tháp đi cả đấy đồ đi đấy mà đi ăn mong vào, sa su là chết gì à bố mới đồ, xem lại, bị đã cho cô mà đi bảo mà cho nên mẹ này cô mà đi tung đi vào về tận phải bị rồi cho nên tụi em phải đồ ăn đi biểu thoát vào nó mẹ này tới khảo về cô mà bảo gì cả tới khảo về lúc phân lại cái mà ba ấy lúc phân lại cái cái biểu đồ cái đi nhà mà cha rồi special need cô bị đấy ta cô sinh ra nên special need cái bảo lại hết còn này các bạn cô trong nhà các phiên này cả She got pissy, now got pissy. We bet to Tabi dot pissy, we bet Machabe, but the good Toby dot pissy, Queen game is so in Bakau Lehi. That's a take up this than the Tababa Government Basika, take up the day so dead, down Nana Pinega, she ran the video. We bet Machabe, but the good don't win it, they don't Bakau Lehi. Takane Jacane Dia Mala. Ngay đây sinh ra nhà mà là các cái này cái này bàn ní này sa tiền thà tí tinh đa ní này sa tiền thà là yêu ai đây mà cô là ngã phá rồi con như cái là cái về thì sao sinh ra ông mẹ rồi mẹ ao rồi ở đôi là hả không bảo hả tinh đa ní này tiền thà là đã chưa thấy đây lúc bây giờ tích khảo bạch ra tích khảo bộ a lông một này anh sẽ này con này tuổi to tích khảo bộ a lông một bây giờ bà lao đây bà tích khảo bộ bà lao chứ bà tao nào đây đời yêu cha vì gì vậy cha tao nào ya có quyền trả vì gì hết tích khảo đây này vì đồ ông mới lấy đó hết nào có đủ đây Apinya de ko bulu phun le hết athapi de lo phun lại bà đấy Apinya de le ko tụi nó tụi khu chiến sĩ biang khuê yin na bo pinya da boဟုတ်လားဟဲ့athapi da ko tụi khu chiến sĩ khuê yin na bo thapi da boအဲ့ဒီနာကဒီမှာလည်းပဲဟိုမှာလည်းပဲပြောင်းလာဟဲ့ပြောင်းပါဗျာပရမတ်ကုမင်းမဲ့သရာလုံးပြောင်းလာပြောင်းမှုလေဟောလန့်သွားတယ်ကာရီရလေးတောင်ပြောင်းလာပြောင်းပါဗျာငါဒုတိယတစ်ခွန်မေးတာသူလဲကာရီရဟိုဘက်ကလည်းကာရီရမပြောင်းရင်မဖော်ရကိုတော်တို့နော်ကံကောင်းသွားပြီနော်မြင်တာတွေအားလုံးဖော်လာပြောင်းသွားတဲ့အရာလေးကြမှာကွက်ဖော်လာပြောင်းသွားတဲ့အရာလေးကြမှာတို့အားလုံးကံကောင်းသွားပြီတို့ကံကောင်းသွားပြီဒါကြောင့်နဲ့ပတ်သက်ပြီးတော့နားနဲ့ပတ်သက်ပြီးတော့လုံးဝမဖော်တော့နဲ့ဒါဆိုရှိကပြညတ်တလို့ထားလိုက်တော့နောက်ကသပိတာလို့ဒီလိုထားလိုက်တော့ပြညတ်တဆိုတော့အားလုံးပြပါတယ်ဗျာဒါကိတ်ပုတ်ကြီးမဟုတ်လားဘာတဲ့ဘာပစ္စည်းလဲဟိပပုဒ္ဒါမြေပကျက်တာပစ္စည်းပေါ်ဗျာပပုဒ္ဒါမြေပကျက်တာပစ္စည်းပေါ်ဗျာခုပါဒီနင်္စတုတ်ရဲ့အစီအဝင်ပြီးတော့ပါလေးပြောက်နေတာမဟုတ်လားတာလေးကတန်ရုပ်ဖြစ်နေတာဟုတ်ဗျာပါပုဒ္ဒါမြေပကျက်ထပိတာလေးကြည့်ဟေးဘာတဲ့ဘာပစ္စည်းထပါတဲ့တာပစ္စည်းထပါတဲ့တာပစ္စည်းဒီမှာညက်ပါတဲ့ရှိတယ်ဟေးဟိုမှာဘာတဲ့ရှိတယ်ထပါတဲ့မြင်ပြီလားဟေးနံပါတ်ဘယ်လောက်လုံးနေတာလဲသုံးပေါ်ဗျာ1နဲ့2နဲ့ကြော်သွားပြီလေသုံးလုံးနေတာလေတောင်းနေတာတောင်းနာနကိုတိုက်ဆိုင်ပြီးတော့ပြောင်းသွားသည့်အရာများကိုရှာဆိုတော့စပြီးတော့သိပါပြီဟေးပဂတိပစ္စယတခါတော့တိသွားပြီဖြစ်လို့ကဲ့ရဲ့ပဂတိဆိုတော့ဘာကြီးလဲဗျာဒီမှာရှိတဲ့ညပါတဲ့ကိုဟိုမှာထပ်ပါတဲ့နဲ့ပြောင်းမဖွင့်ဘူးလားဖွင့်လာဟဲ့ဖွင့်ပါဗျာတခါတော့ online ဒါဆိုရင်တော်တော်များများ
အဖြေတွေပေါ်သွားပြီဆိုတော့ကိတ်တက်ကိုကိတ်တက်ကိုတရားလုံးပြောင်းဖွင့်လျင်ဒုတိယဓာတုထတောင်းနာဒီကောင်လေးကဒုတိယဓာတုထတောင်းနာဒါကြောင့်ပပုဗ္ဗမြတ်ပါထက်သည်တဲ့တခြားသောနေရာတွေ၌ကဲ့သို့သောတနာစတဲ့အနက်တွေကိုမဟောဘူးတဲ့အရှိတိုင်းဒါလေးမြင်အောင်ပြောမယ်ဆိုရင်ဘာနဲ့ဟောလဲထပ်တနာအနက်ဟောထားခြင်းဆိုတဲ့အနက်ဟောပါဠိလိုဘာအနက်ဟောပါဠိလိုဆိုမှပဲထားခြင်းနဲ့လုပ်ပြီးအဲ့လိုဖြေမှာစိုးလို့ပါဠိလိုမေးပါတယ်ဆိုမှပဲထားခြင်းနဲ့လုပ်ပြီးပါဠိလိုဘာအနက်ဟောတကယ်ကြတော့စာမှာတော့နိခိပနအနက်လို့ပြောတယ်ထပနနဲ့နိခိပနဆိုတာအတူတူပဲစာပေမှာနိခိပနလို့ပြောတယ်အရှင်မြတ်တို့ကဓမ္မစရိယဓမ္မကိုလေ့လာနေတဲ့စာသင်သားဖြစ်တော့တကြံနေဘာတွေညာတွေဆက်ပဲရှင်းစုံအောင်ကြည့်နိုင်မှာမလားကြည့်နိုင်ပါဗျာကြည့်ယူသွားမှာပေါ့ကြည့်ရင်ယူသွားပါအားကြောင့်ဖို့ကြီးကိုမကြည့်တာနော်မကြည့်ချင်တော့မဟုတ်ဘူးကြည့်ရင်ယူသွားမှာဆိုလို့မကြည့်တာနော်ဝိရိယအားတော့ကောင်းပါလေတဲ့ဆရာသမားပြောတယ်ကြည့်လို့ရှိရင်ယူသွားမှာဆိုလို့ဟုတ်ပါအဲ့ဒီလိုဆိုလို့ရှိရင်တဲ့ဓာတ်ကျမ်းကိုမရပင်မရညာတော့လည်းပဲတောင်းတနာမှာရှိသောဓာတ်ကလေးကိုနောက်က UBC ကပ်ပြီးလိုက် UBC ကိုအနာပြုဘယ်လိုဖြစ်သွားလဲထပ်ပနာအဲ့ဒါတီးပင်လေးဘသူရဲ့အနက်တောင်းနေတပ္ပမှာရှိသောဓာတ်ရဲ့အနက်ပဲဒါဆိုတောင်းနေတပ္ပမှာရှိသောဓာတ်ရဲ့အနက်ကိုကဖြည့်ခြင်းနဲ့တဲ့ဓာတ်ကျမ်းတွေပါလေလည်းမကြည့်ရသေးဘူးတဲ့ဒါဆိုရင်တောင်းတနာမှာရှိသောပြောင်းသွားတဲ့ဓာတ်ကလေးကိုဘာပစ္စည်းကပ်ပြီးလိုက် UBC ကိုတော့အနာပြုခဲ့အောင်ဘုန်းကြီးက UBC ကတ်ခိုင်းတဲ့အတွက်ကြောင့်တဲ့ဆရာလေးတွေကတပည့်တော်က UBC ကတ်ပြီးဖြေတာတဲ့ပညာတွေအပညာတွေ၌ညပါတတ်သည်တဲ့ထမယူအနက်ကိုဟောဒီဖြစ်ကို၎င်းတဲ့အဲ့လိုကြီးတော့မလုံးနဲ့လေအဲ့လိုကြီးတော့မလုံးနဲ့လေပစ္စည်းတော့တတ်ခြင်းနဲ့ဓာတ်ရဲ့အနက်ကိုမပြောင်းစေခြင်းဘူးဆိုရင်ဘောဟောပုတ်တစ်ခုအနေနဲ့ဖန်တီးလိုက်ရတယ်ဘာတော့တတ်ခြင်းပစ္စည်းတော့တတ်ခြင်းဘာတော့မပြောင်းခြင်းဘူးဘာလို့ပြီးလဲသူပစ္စည်းကိုကိုယ်ပစ္စည်းကဘယ်ရောက်လာတာလို့လုပ်ပြီးဗရိတ်ကြီးကဘယ်ကယူပစ္စည်းပြောတာလားလူရင်းကတော့ဘောဟောပုတ်ဖန်တီးပြီးလိုက်ယူရင်မဟုတ်ပါဘူးဘောပုတ်ထဲမှာဘောပစ္စည်းထဲမှာအထင်ရှားဆုံးချစ်လို့သားလေးရဲ့ဘာပစ္စည်းလေးတက်ပေးလိုက်တော့ပစ္စည်းအရှင်များတို့ကစာစစ်တဲ့ပုဂ္ဂိုလ်လားစာဖြေတဲ့သူလားစာဖြေတဲ့သူဆိုတာစာစစ်တဲ့ပုဂ္ဂိုလ်ရှင်းတဲ့စကားလုံးနဲ့ဖြေရမှာလားရှုပ်ပြီးတော့ငုတ်တဲ့စကားလုံးနဲ့ဖြေရမှာလားရှင်းလားတချို့ကတော့လေးငါဖြေတာမှန်တယ်ကွာကြည့်ပါဦးငါဒီဥစ္စာဘလူကြီးအပတ်ပြလိုက်တာတော့ငါကြတော့ရှစ်မထဲရတယ်သူကြတော့ဆင်မဲ့ရတယ်ကိုဖြေတာကငုတ်ပြီးတော့ဖြေလိုက်တဲ့အတွက်ကြောင့်စာစစ်သူရဲ့အတိထဲမှာရှင်းကနေလင်းကနေမဖြစ်တော့ဟိုကတခါတလေကြတော့လည်းပဲကိုယ့်ကိုမှားတယ်ထင်ပြီးတော့ရှော့ခြင်းလည်းရှော့မှာပေါ့လိုအပ်တယ်ထင်ပြီးရှော့ခြင်းလည်းရှော့မှာပေါ့ကိုယ့်ရဲ့လိုအပ်ချက်ဘာကနေဖြစ်အောင်ဖြေထရသည်ရှင်းကနေဖြစ်အောင်ဖြေထရတယ်အများဆုံးနဲ့ဖြေထရတယ်ငါကွာတယ်စားကြည့်တယ်ကွာစပယ်ရှယ်ကြည့်တယ်ဒီကိုရောတွေငါပညာပြထိုင်လိုက်မယ်တဲ့အမေကိုကသွားပြီးသူ့ပညာပြတာအဲ့တော့ဟိုကကိုပညာပြခံလိုက်ရအောင်အေးတော့အဲ့လိုကြီးလားဟဲ့မှတ်ထားဟာအကုန်ယူထားဟာရှင်းတဲ့စကားလုံးတွေကိုကဖြေထရတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်ပပုဗ္ဗညပါချက်သည်သောတနာစာတော့နတ်တို့ကိုမဟောဘာနဲ့ဟောထပနာနဲ့ဟောကိဋ္ဌိနဲ့ကိုဖွင့်ပြတော့ကြောင့်ဒုတိယမြောက်ရပြီပေါ့ပြီးစေနောက်တစ်ခုပေါ်မယ်ဆိုတော့လည်းပဲပေါ်လို့ရပါသေးတယ်ညပါတဲ့ဒီသူကြည်တက်ဆိုရင်သောတနာနိဒါနာစတဲ့အနက်တွေကိုပဲဟောတယ်ထပနာအနက်ကိုဟောတာမဟုတ်ဘူးဟိုမှာထပနာလို့ရောက်လာတာဒီဘု து ဆွဲလဲဆိုရင်ပရဲ့အစွမ်းကြောင့်ရောက်လာတာဒီပလေးကြောင့်သူ့ရဲ့တက်ကထူးခြားတဲ့အနက်တစ်ခုကိုဟောသွားတာဆိုတော့ဆရာတွေကဒါတုထဝိသေတကလို့ခေါ်တဲ့ဆရာတွေလည်းရှိတယ်ဒါတုထဘာလကလို့လည်းမကောင်းပါဘူးเนาะဒါတုထဝိသေတကလို့တိုက်ရဲ့အနက်ပြောင်းလဲသွားလို့ဒါတုထဝိသေတကလို့
the loop for this area. Ta, allow the kiss on you. Okay, now who's that on the heat? Tell him, you know, do lay up on it. You see, lay up on it. Your vessel left your yellow bobia. Dima, the tower with you like. Who might tell? That's what she yen. Deep the daddy, the daddy see more food. Baby see lay. That is it. Dream of you, my father, Bali of the left. The dog, the play of that. The greater the Bible, equally people do the review of my body. Good body, then, don't they? She must see the tattoo, pass out to Chibiro. Nama, people yapare. That people yapare. The people say a bit and lily about it. Now, good him will know. Good will know. The tongue, though you are tossing it, don't good nigga. Say at the Masawa like it, though. The video say a big it on the I can never like that. I think Niga, a push in Yaro will be a video then on this road. The video about how near tucking it, checking it. Say at the Maru, Lambi, I will do like me. The video real. And then I'm going with Jesus and say at the Maru, Lambi, Taman, Jesus like me. Okay. As if Yaro say at the Mamia, I gave it now. As you know, our down now for kind of Jabro, Meabu, Sozoroma, Daligo, Dalia, Dalio, the Luchitare, Edgar Sermanga, Shari Mashiro, Siatma, Nili, Biosuro, Atenamari, Bionina. Don't get it. A chocolate those are poor beloved. She's in it. But Bravoshita. And then say Nivala, Chita, no, Sashin Nilla. Then the same Nivala Chetla. Veda, we will know. She never got a Maria Matena today. That's what the Gelonia how ye. Tigurora, Tukurango, Tusia, the Masi, Matawi, G on Tansan, Gate, the Bay, Calm, Shillu. Do the very baby, I do. Just eating now, look. The Lulin, the Lord, really, she like it. But not having them, she's accounting. Oh, no. Not having them, she's accounting. I think that's way volley. Okay, I put the video of the Bidden Dipina. The video of Nemo, the video of Bidden Dipina. The video of Shimia, good job, Yaman. Do you say Mabin Nibina? I try yours and Nibina, jam you. She and Sana did you not be a Nibina. You have your young. Mammy good in Mammy. Gee, Muyina, near Bate, Padale. ABC. Babu Padalai. That's all in. That my sheep dog, Salon the cool human Sign their win. The town then disillate the coup. Shimyaruga, Eugene so yen. Should be done at the guy. Go a get him a bali, and Toby. Shena. A good 10 miles sheep dog, pass out you dog, Akra, the logo, you like it at the job. You be in me now, Palole. Yeah, be. The greater people here, my body, okay, she will be able to outline it. Now, the don't be and be quiet. Shena, do you not say a big, really? You are down like Ozia, pass out the road you are you. You and me, Nazi, the don't be and be the law. Now we move my papi and Yawan, eh? We will get out. Colleague on the sweater. Colleague on the sweater. I could do it all. Don't get a session in about the Tara, swearing again. Masera, Guru, wow, put the name Martina, Siama, Senator Gumia, to make on no, put the name Martina. Busy that you see, I'm not be a nearly Jung to be like her, say a Jesus section to be like her. Okay, Diniane, Sylvia, college out. Timata, your body, Huma, that job, the Babisi, Mobu, Babisi lay, Babisi. Pomeso Poluya Maria, Pomeso Poluya Maria. I had to do Nine, Diniama. Thomas will never come here. Then you Lare Suro, Karia Malaginga, Karia, John the Mark. Tell you like the Babisi go, KPC. Canabisi go locally, the Rabisi KPC really, Babisi go.
ခေါ်မယ်ဆိုဘိုးတို့ရဒီမှာတန်ရုပ်ရှိတယ်ဟိုမှာတန်ရုပ်မဲ့တော့ခေါ်လို့ရပါဒါကြောင့်ဒုတိယပစ္စယပဋ္ဌတောင်းတနာโอเคဒါတော့ဆိုရင်ကိုပဲတော်တော်များများပြည့်စုံပြီအခုတည်းနဲ့ဟာလေဒီလိုဆရာမပေးမှာပဲဟုတ်ပြီဆရာယေရှုဆက်နေရအခုဒီမှာတတပစ္စည်းရှိတယ်ရှင်းမှာဣယာကုံတွေပါလေရှိလားဗျာရှိပါဗျာဒီမှာကြတော့တပစ္စည်းလေးနဲ့တတပစ္စည်းတော့မဟုတ်ဘူးပေါ့နော်တတလေးနဲ့သူကလှုပ်ထားတယ်ဒီမှာကျတော့တလို့ဖြစ်သွားတယ်ထူးဆန်းတာကဘာလေးရောက်လာလဲဣယာကုံလေးရောက်လာတယ်ဒါတော့ဖောက်ထွက်ပြီးတော့သင်ရမယ်နီးဣအာဂမတယောဂမှတ်ကြကမ္မသာဒနာသုံးခေါက်ဆိုရင်ဣအာဂမတယောဂမှတ်ကြကမ္မသာဒနာဣအာဂမတယောဂမှတ်ကြကမ္မသာဒနာဣအာဂမတယောဂမှတ်ကြကမ္မသာဒနာတကယ်တမ်းကျတော့ဒီမှာလဲတပစ္စည်းပဲဟိုမှာလဲတပစ္စည်းပဲပစ္စည်းပြောင်းလာဟိမပြောင်းမပြောင်းညာတော့လည်းပဲဒီစနစ်ကလေးတစ်ခုအခုအသက်ပေးလိုက်ပါပြီတဲ့တောင်းနေတဲ့ဘက်မှာရှိတဲ့တပစ္စည်းကိုတောင်းတနာမှာရှိတဲ့တပစ္စည်းနဲ့ဖွင့်တဲ့အခါရိုးတပစ္စည်းမဟုတ်ဘဲနဲ့ဣအာဂမတယောဂဣအာဂမတပစ္စည်းနဲ့ဣအာဂုံတပစ္စည်းနဲ့ဖွင့်ပြရဲဆိုရင်ဘာဟောဖွင့်ကဲပစ္စည်းအနက်ကိုပဲဖွင့်တာလေဒါကြောင့်တပစ္စည်းတည်တဲ့ဘုရားကမလေးတွေကတ္တိစားတော့တုတ်တည်ရကတ္တာစတဲ့နတ်ကိုမဟုတ်ကတ္တာနတ်ကိုမဟုတ်ဘူးဘာနဲ့ဟောလဲကံနတ်ကိုဟောတယ်လို့ပြောရကြပါတယ်တဲ့ဒါဆိုရင်ကိပ္ပစီအနတ်ကိုဖွင့်ပြတော့ကြောင့်ဘာအာဂုံဘာလေးနဲ့ဣယာဂုံတပစ္စည်းလေးနဲ့ဖွင့်တဲ့အတွက်ကြောင့်ရတာနော်ဘာတောင်းနာလဲဒုတိယပစ္စယထတောင်းနာပစ္စယထရရင်ဘာဆက်တွဲပေါ်လိုက်တော့ဘိဒါနထဆက်တွဲပေါ်ပေါ့ပြီးစီအလုံးလုံးလို့ဆိုရင်လည်းချက်ရနေပြီဘယ်နှခါဖို့ငါးခါဖို့လေးကစင်စာငါးကဖို့ငါးကနာမည်သေးလို့လေးကစင်စာငါးကဖို့ငါးကနာမည်သေးအတိတ်ဟေးနောက်ပြောင်းတာတွေ့သေးတာဟေးဘယ်လိုမတွေ့တော့ဘူးလို့ပါဟာကြည်ကြည်လေးလို့ပါဆရာလေးတွေကတမထွက်လို့ဆရာလေးအစ်စ်တွေဟေးနောက်ပြောင်းတာတွေ့သေးလားဟေးဆရာလေးအစ်စ်တွေဟိုကြီးတဲ့တက်လာတာရောဗာလဲညာလဲဆရာလေးအစ်စ်တွေနောက်ပြောင်းတာတွေ့သေးလားဟေးဩဒုက္ခပါပဲဟေးလောဟာနင်တို့ကလေဒီမဲ့ကြီးတဲ့ဟေးဒီဆရာမဒီပေါ်ကြီးတဲ့ဟာစာဝါစပြီးရောက်ခါစားကတဲ့ဒီလိုလေးတဲ့အဝါကဒီဘက်ကတဲ့အနီကဒီဘက်ကတဲ့စာဝါလည်းပြန်ဆင်းမယ်လို့ဟုတ်တယ်ဒီကိုရောလဲဟိုကဟာဟိုဒီဘက်ကအတီးရွှေ့နေညီမမနေတာအဲ့တော့ဒီလိုလေးဖြစ်သွားတယ်တဲ့ပြောင်းနေထင်လားမပြောင်းဘူးထင်လားအေးဘောဒါကြီးဒီလိုလုပ်နေတာရှင်းတော့ပြောင်းတယ်ဩခုကြောင်ပါရှင်းတော့ပြောင်းတယ်ဩတွေဟုဟေးတွေဟာအဲ့တော့တောင်းနေတဲ့ဘက်ကိုကြည့်လိုက်ဟေးအပိညက်ဒီဘယ်မှာရောက်ရှင်းပါဗျာတောင်းနာဖွင့်တဲ့အခါအပိညက်ဒီရဲ့အဖွင့်ဒီဘယ်ရောက်သွားမှန်ပါဗျာတောင်းနေတဲ့ဘက်မှာကြည့်လိုက်တာတိတ်ခါတွေကဘယ်မှာရှိနောက်မှာရှိတောင်းနာလေးကြည့်လိုက်ပေါ့တိတ်ခါတွေရဲ့အဖွင့်တွေကဘယ်ရောက်လာရှင်းပါဗျာဘာချင်းနေရာချင်းနေဘာချင်းလဲနေရာချင်းရင်ဟိုတစ်ခုဖြစ်တတ်သည်ဘာဖွင့်လိုက်စာဆက်ဖွင့်နေရာချင်းရင်ဟိုတစ်ခုဖြစ်တတ်သည်ဘာဖွင့်လိုက်စာဆက်ဖွင့်ဆိုလိုတာကဒီလိုဗျာအပိညက်တွေပိညက်တော်မမူရသေးသောတိတ်ခါပတိတိတ်ခါဘုံ၌လို့ဝိသေတနာဝိသေတယအနတ်မပေးနဲ့ဆိုလိုတာကအပိညက်တေကိုတိတ်ခါပရိမှာသွားပြီးတော့စာမဆက်နဲ့တိတ်ခါပရိကိုရှိကထားပြီးတော့အတ္တပိတွေကိုနောက်ကထားလိုက်တယ်အပိညက်တွေအဖို့ကိုနောက်ကထားလိုက်ချင်းစီဘာပြောတာလဲတိတ်ခါပရိကိုနောက်ကရှိကတိတ်ခါဘုံကိုအပိညက်တွေပိညက်တော့မ
မမူရသေးမီဝါပညတ်တော့မမူရသေးသည်ရှိတော်ဒါကြောင့်တိခါပရိဆိုတဲ့ပုဂ္ဂိုလ်အာပညတ်တွေဆိုတဲ့ပုဂ္ဂိုလ်မှာလက္ခဏာဝန္တာကံလက္ခဏာကရိယာအနေနဲ့ဆက်တတိယဖြစ်တဲ့လွယ်လွယ်လေးရှင်းရှင်းလေးပြောတော့တိခါပရိကိုအာပညတ်တွေမှာလာဆက်ပါတဲ့ကြောင်းပြန်ပြန်ပြောတော့အာပညတ်တွေကိုတိခါပရိမှာလာပြီးမဆက်ပါနဲ့လို့ပြောတာဒါတိပင်ရင်ဘာဆက်ဖွင့်ဆက်ဖွင့်ဘာရာပြောင်းရင်နေရာပြောင်းရင်ဘာဆက်ဖွင့်ဆက်ဖွင့်နေရာပြောင်းရင်စာဆက်ဖွင့်ဖြစ်တတ်ပါတယ်တဲ့အဲ့ဒါကြတော့ဒီတပုတ်ထဲနဲ့လားဒီတပုတ်ထဲနဲ့လားနှစ်ပုတ်ပေါင်းလားဟဲ့နှစ်ပုတ်ပေါင်းနံပါတ်ဘယ်လောက်ဖြစ်သွားလဲ5စာဆက်ဖွင့်ဘာတောင်းတနာလဲတဏိဘောဓတောင်းတနာအခုဒီ5လေးပဲကြည့်ပြောစမ်းဟဲ့နှစ်ခါစဉ်းစားနှစ်ခါဖော်နှစ်ခါနာမည်ပြီးလားဓမ္မမို့ဟိုလိုလားနှစ်ခါစဉ်းစားနှစ်ခါဖော်နှစ်ခါစဉ်းစားနှစ်ခါဖော်နှစ်ခါနာမည်ပြီးတူလားဒီကောင်ကြတော့ဘယ်လိုလဲတခါစဉ်းစားနှစ်ခါဖော်နှစ်ခါနာမည်ပြီးဒီကောင်ကြတော့ဘယ်လိုလဲတခါစဉ်းစားနှစ်ခါဖော်နှစ်ခါနာမည်ပြီးဒီကောင်ကတစ်နေဒီကောင်ကြတော့အဲ့ဒါကထိုးလိုက်တယ်ဒီသိကြတယ်ပါလဲကိုပါတော့သိကြတယ်ပြောင်းပါတော့သိကြတယ်ပြီးစီအားလုံးစုပေါင်းစဉ်းစားတာအနေနဲ့ပြောရင်ဘယ်နှချက်လဲ5ချက်ဟောတာကတော့နောင်တော်ကြီးတွေသူတို့ဘာသာလုပ်နေမယ်ဒီနေရာမှာနာမည်နှစ်ခါပြီးမယ်ဒီနေရာကျတော့နှစ်ခါပေါ့နှစ်ခါနာမည်ပြီးမယ်ကဲနောင်တော်လေးပေါ့နော်နောင်တော်လေးတဲ့ပရမဘာတိကတိကောင်းလေးဥသောတောင်းနာပဲဖြင့်အာရိယတိတိအာရိယတိတိကောင်းလေးဥသောတောင်းနေဘောဘုံဝဲနေကပရိနိုင်တိကဗဒါယာတိကဝါရုံကိုမယူရပရမဘာတိကတိကပုဂ္ဂိုလ်ရောက်ပြီးဖြစ်ပေါ်တကောရောက်ကောင်းကိုဝင်ရသောကြောင့်ပြုတ်ကြပြီးဒေရတောင်းနနာရင်အမညတိ၌ဘာဘုဘာနိပါစတိသောရဏသာတော်နဲ့တို့ကိုမောသမဏနဲ့ကိုဟောဒီဖြစ်ပေါ်တကောကိဋ္တိနဲ့ကိုဝင်ရသောကြောင့်ဒုတိယသာတုတတောင်းနနာရင်အမညတိ၌တတတိတယနတရပစ္စည်းမောတပစ္စည်းဖြစ်ပေါ်တကောကိပစ္စည်းကိုဝင်ရသောကြောင့်ဒုတိယပစ္စယပရတောင်းနနာရှင်အမိညတိ၌တပစ္စည်းတိကတာနကိုမောကံနကိုဟောတိဖြစ်ပေါ်တကောကိပစ္စည်းနကိုဝင်ရသောကြောင့်ဒုတိယပစ္စယတောင်းနနာရှင်အမိညတိဝိသောပုဂ္ဂိုလ်အမထဲနေအပိညတိ၌အပိညတိ၌ပိညတိသောပုဂ္ဂိုလ်ပိညတိယိသာတိပိညတံဟုကမ္မဒါနဝဒနာပြောမည်ဖြစ်ပေါ်လာကောပညာပိယိဌာတိပိညတေဟုထဲ့ခြင်းတော့တပစ္စည်းကအတိတ်ကံဟောပေါ့နော်အတ္တိတသံသာပြီအတ္တိတကမ္မဒါနဟောဒီပိညပိယသာတိပိညတံဟုအတ္တိတကမ္မဒါနဝဒနာပြောမည်ဖြစ်ပေါ်လာကောကေဝိဇောကိုဝေယသောကြောင့်ဘိဓမ္မရတံဝန္ဒနာဘိဓမ္မရတံဝန္ဒနာယဟပိယတိဥသောပုဂ္ဂိုလ်တိက္ခာပရိဥသောပုဂ္ဂိုလ်၌သာမဆက်ရအဲ့လိုမလုပ်နဲ့လေတောင်းတနာခေါ်လိုက်အောင်လေစောစောအစဉ်ပြကတစ်ခုချင်းစီခေါ်လာတာပရမဘာစိကတိက္ခာပရိအထပိတေဟူသောအပေါင်းတောင်းတနာပတ်ဖြင့်ပရမဘာစိကတိက္ခာပရိအထပိတေဟူသောအပေါင်းတောင်းတနာပတ်ဖြင့်အပိယတိဥသောပုဂ္ဂိုလ်တိက္ခာပရိ၌ဝိတေသနာဝိတေတယအဖြစ်ဖြင့်သာမဆက်ရဝိတေတနာဝိတေတယအဖြစ်ဖြင့်သာမဆက်ရတိက္ခာပရိဟူသောပုဂ္ဂိုလ်အပိယတိ၌လက္ခဏဝန္တလက္ခဏအဖြစ်ဖြင့်လက္ခဏဝန္တလက္ခဏကိယာအဖြစ်ဖြင့်သာတဲ့ဒီဖြစ်ကို၎င်းသာတဲ့ဘုံကိုဝင်ပြသောကြောင့်နမရနောင်နနာတတိသာတဲ့ဘုံသိဘေကိုဝင်ပြသောကြောင့်ဘာဝရနောင်နနာသာဂရဆရာတိသေဝတိဘာဝထသေးလဲနာမည်ပေးကနီးရောရှိကပြောနောက်ကပြောဘာလေးထည့်ပြီးလိုက်အထိတ်ပဲ
စာဆက်ပုံဒိဋ္ဌိကိုဖွင့်ပြတော့သူကြတော့ဒိဋ္ဌိတူလားစာဆက်ပုံကိုဖွင့်ပြတော့ကြောင့်တဏ္ဍနာတမ္မနာဘောဓဆိုတာဒိဋ္ဌိကိုသူကြတော့စာသမီးစာဆက်ပုံဒိဋ္ဌိကိုဖွင့်ပြတော့ကြောင့်ဘောဓတမ္မနာအားလုံးစုပေါင်းညီညာအောင်ကြောင်းပြဟိပေးကျင်တာဘာပေးကျင်တာလဲဆိုတော့နေရာချင်းပြီးတော့ဖွင့်တဲ့အတွက်ကြောင့်နေရာပြောင်းပြီးတော့ဖွင့်တဲ့အတွက်ကြောင့်ဘာဆက်ပုံဖွင့်စာဆက်ပုံဖွင့်တဲ့နေရာ၃နေရာပြောဟိစာဆက်ပုံဖွင့်တဲ့နေရာ၃နေရာမှတ်ရမယ်ဟိပထမတနေရာကတော့ဘာလဲဆိုတော့ဣတိတံပံဒောဧဝံတံပံဒောစသည်အားဖြင့်တံပံဒောသရာလေးဓာတ်ရိုက်ထည့်ပြီးတော့ဖွင့်ရင်လည်းပဲဘာဆက်ပုံဖွင့်အထာရစာမျက်နှာ185 185အထာရစာမျက်နှာ185ရဲ့အောက်ဆုံးပိတ်စာဘတ်အောက်ဆုံးပိတ်စာချောင်းအောက်ဆုံးပိတ်စာဘတ်ရဲ့အောက်ဆုံးပိတ်စာချောင်းမှာတပည့်တော်လွယ်ကူလေးလာနည်းပညာဆိုတဲ့စာအုပ်ထဲမှာတော့တခြားပုံစံတစ်ခုတပည့်တော်ကထည့်ထားတယ်အဲ့ဒီပုံစံကနည်းနည်းရှုပ်လို့ဒီပုံစံလေးကအင်မတန်ရှင်းတော့တပည့်တော်နောက်တစ်ခါများစာအုပ်ကိုဒုတိယကြိမ်ပြန်ထုတ်ဖြစ်ရင်ဒါလေးပြောင်းပေးမယ်ဗျာဒီပုံစံလေးကရှင်းတယ်ဗျာစာသင်လို့ကောင်းတယ်စာကစားကြတော့ဒီပုံစံလေးနဲ့မှကြိုက်တာအထာရသမဏ185ကိုပဲကြည့်ပါဘုန်းကြီးရတယ်ဩဘုန်းကြီးရတယ်သင်္ကန်းနေနဲ့အဲ့ကြောင်းရောက်မှလားကြောင်းရောက်မှအခုတော့185ကိုကြည့်အောက်ဆုံးမိတ်စာပိုင်းရအောက်ဆုံးမိတ်စာချောင်းအောက်ဆုံးမိတ်စာချောင်းမှာအပိုင်းနှစ်ပိုင်းတွေကဒုတိယပိုင်းကိုကြည့်အလေကောင်တော့နာကစကြည့်တခိတ်တန်တိဧတတဝရန္တိဣမိနာတံပံဒောတံပံဒောတဲ့186ရောက်သွားတယ်တွေ့လားဟဲ့အဓိပ္ပာယ်အနက်ကလေးကပခိတ်တံဒီဧတတပခိတ်တံဟူသောဤတပည့်တော်ကဟွာဖြစ်အောင်လို့ထည့်ပြီးပါလားပြန်လိုက်မယ်နောက်မှာရှိသောပုတ်ဤဝ
ဝရန်ဒီဤမီနာဝရန်တော့ဤရှေ့မှာရှိသောပုံနှင့်တံပံတော်ဆက်ဆက်ချင်းသည်ဟောတိဖြစ်ဝါတံပံတော်ဆက်ဆက်ချင်းကိုဝိဒဘောတိထဤမထဤမတိဒီလိုလေးပြောရင်နားမလည်သေးတော့ဒီရဲ့အဖွင့်ဖြစ်သောပါဠိတော်လေးကိုတပည့်တော်များနည်းနည်းလေးပြေးကြည့်လိုက်ပါဠိတော်ပြေးကြည့်တော့ပါဠိတော်စာမျက်နှာ24မှာရှိတယ်ပါဠိတော်စာအုပ်ပါလားမပါရင်ကမလေးကိုပါဠိတော်စာအုပ်တုံးပေးလိုက်ရှင်ပြတော့နှစ်ပါးပေါင်းကြည့်ကျောင်းမှာအထာရစာအုပ်တွေပါလေးဟိုအဖြစ်ရင်ကမလေးကိုလှူလိုက်စမ်းပါဆွန့်လိုက်စမ်းပါအထာရစာအုပ်တွေဟိုပါလေးပေါ်ပါတယ်အကေပြီးပါဠိတော်တွေပါလေးကျောင်းမှာပါဖြစ်နေတယ်ကမလေးဆွန့်လိုက်စမ်းပါပေါ်ရလေပုံလာပိုးကြီးကိုကြည့်လိုက်ပေါ့ကဲကြည့်ဟိဘယ်နေရာလေးလဲဆိုတဲ့အခါကျတော့ပါဠိတော်စာမျက်နှာ24ရဲ့3ချောင်းမြောက်စာပိုက်ကလေး3ချောင်းမြောက်စာပိုက်3ချောင်းမြောက်စာချောင်းစာပိုက်မဟုတ်ဘူးတပည့်တော်မစမှားထွက်သွားတယ်ပါဠိတော်စာမျက်နှာ24ရဲ့3ချောင်းမြောက်စာချောင်းကိုကြည့်သူလည်းပဲနောက်ပိုင်းကစာကြည့်3ချောင်းမြောက်စာချောင်းမှာအပိုင်း2ပိုင်းရှိတယ်ဒုတိယပိုင်းကကြည့်မူရင်းပါဠိတော်မရှိဘူးလားမပါဘူးပါဠိတော်မူရင်းပါဠိတော်စာအုပ်ယူခဲ့ရတယ်မူရင်းပါဠိတော်စာအုပ်ကလေးယူခဲ့ဟိုမှာပိုးနေတယ်မလားပေးလိုက်စမ်းပါဒီရှက်ကိုလေးပေးစမ်းပါโอเคနှစ်ပါးတွဲကြည့်ဒီနှစ်ပါးဒီသုံးကြည့်ဟောဟိုတစ်ပါးဒါကြည့်ဟောပြီရပြီမရှိတဲ့လူရှိသေးလားမရတဲ့လူမရှိတော့ဘူးနော်ဟုတ်ပြီโอเคဆရာလေးလည်းတွဲကြည့်မပါရင်ပေါင်းကြည့်အိုးဒုကြောင့်မှတချို့ဆရာလေးတွေဟုတ်မဲ့ထာရဆောင်မပါပါဘူးဟာမရှိဘူးလားကြိထာရဆောင်ကြောင်းမှာဝင်ဆရာလေးတွေလှူလိုက်အောင်ထာရဆောင်လေးနော်ရှိဘူးလားပို့တဲ့စာအုပ်လေးဒီလိုစာအုပ်လေးတို့စာမေးပွဲအောင်လို့ရှိရင်နိုင်ငံတော်ဆိုရနေပြီးတော့အကြီးအောင်ရင်လှူတယ်ပေါ့လားခုခေတ်လှူသေးလားလှူတယ်အဲ့လိုစာအုပ်လေးတွေလေစာမတက်လို့ရပြီးတာပဲစာရွက်တွေတိတ်မကောင်းဘူးဆိုရလေအဲ့လိုစာအုပ်တွေပို့တယ်ပါတယ်ကိုရိုတွေနားမှာပို့တယ်ပါတယ်ဆိုရင်အဲ့နောက်ကဆရာလေးလွှဲစမ်းပါအစ်စ်ကြီးအောင်လို့ရှိရင်သူကရတယ်လို့လက်ကားရတယ်လို့အဲ့လိုစာအုပ်လေးတွေရှိတယ်လေနော်အဲ့လိုစာအုပ်ရှိရင်သူတို့လွှဲစမ်းပါသူတို့မူရင်းစာအုပ်နဲ့မတက်ပဲသူတို့ဟိုစာအုပ်တွေနဲ့တက်တယ်တချို့အပေါ်ဟုတ်ပါအောင်နော်တချို့ကလည်းပဲမူရင်းစာအုပ်နဲ့တက်တယ်မူရင်းစာအုပ်ကောင်းတယ်ကြည့်လိုက်တော့ဟေး3ချောင်းမြောက်မှာဟေးကောင်းလိုက်တာဝရန္တိမောခပုရိတအာတိဝိတ္တဘောရဝိတ္တမုခိအင်္ဂဇာတံပခိတံတွေ့လားဟေးဟာထာရစေကျေးဇူးတင်လိုက်တာထာရစေကြီးပါလေကျေးဇူးတင်လိုက်တာပခိတံဆိုတဲ့ပုဂ္ဂဟုတ်နောက်ဆုံးမှာရှိနေတဲ့ပခိတံဆိုတာပပုဂ္ဂခိပတဲ့တပိစီကိကရိယာပေါ့ဗျာဘာကရိယာလဲကရိယာတွေ2မျိုးရှိပါတယ်အချက်ကရိယာရဲ့ကိကရိယာရဲ့2မျိုးရှိပါတယ်အချက်ကရိယာဗราဏပုတ်မပါရင်ကိကရိယာဒီဗราဏပေါ့ဗျာဒီဘုံရကလေရှင်းအောင်ရှင်းလားကရိယာဘယ်နှမျိုးရှိ2မျိုးရှိဘာကရိယာအချက်ကရိယာပဲကရိယာအချက်ကရိယာပါရင်အချက်ကရိယာကဗราဏကရိယာပဲအချက်ကရိယာမပါရင်တော့ကိကရိယာဗราဏကရိယာအခုကျတော့အချက်ကရိယာမပါဘူးဆိုတော့ဘာကရိယာကဗราဏကိကရိယာကဗราဏဆိုတာဗราဏကရိယာဆိုတာနောက်ဆုံးပိတ်ကြမှာသူ့ကိုအနှက်ပေးရတယ်ဗราဏကရိယာဆိုတာနောက်ဆုံးပိတ်ကြမှာအနှက်ပေးရတယ်ဒါတရာစီကံရေပုံရတတ်မှတ်ချက်အဲ့ဒါတရာစီကံတရာစီကံကအဲ့ဒီလိုဖြစ်နေတဲ့အတွက်ကြောင့်ဟဲ့ဒီတက်ခိတ်တံမှာဆုံးပြီးတော့တပည့်တော်တို့က
net be ma go, Atara Siajiga sewing near the job. Mount Tila, and made the Chania, Mane Quare, Tinia Alumeabu. Tarasia, Jesus ha. But Jesus didn't say a count. Atara the Atara Jamigo, we got 3 and 9 up. A good 3 and 9 up. Atara Jami, Bela Through Grand Pandiri, Atara Jamigo, through Nangandaviga, Atara Madono. Get the video, the man Nanganda, Palok and Gombe. Palok and Gombe. Surabia, Dumia South Vida. English, the patient English, the video of a thing we below the other way. Block and come. Block and come. As I say, Jesus, no? Let me do Sawa, day in it, the video do it, and then I when Jesus in you. Are you below Grukarwata, Lina Tabilo, Damapshin, Buzoya, Mayapula Jana. Sawa, day in Kutuya. Savata de Kudwara the new body, no? Grugarwatare Uzona Kudu Levejan. Get busy. Ado, the video of 10 I Kedria, Nazomiga Tabido, Brana Gria in it, Mabiba ne Titila, but Kate Dangu, Bema Sepido, Rama Sepido, and there be a people being good in my baby. Hold like go near my baby. But hey, then the Wara near the Lubia. Jana, as I say, Jesus Jumbo. As I say, Jesus Jumbo. A good job, good Mara, as I say, Jesus Moto, buy a Jesus days ago. Computer, maybe I Jesus, or computer, maybe I Jesus. Pointara do out the real computer Nidia. Oh, computer Nidia Sura. Muye Paradiga, no Sado, Nidia Vici to a beer. Paradiga, no Sado, Sero Piaji Miaka, Atara Vujibima, Nidia Piansuyara, Mujina, Atara. Sionchina. Abuni, Tatalubia, the kid of Euro computer Nidia and Madoma Wood, Pony at the Pita Babe, Atarajan, Taya Duro Lila Havar. Lujana. I didn't be able. I didn't tell a jungle day daylight. The village of Nadia Giarone, Nadia and Vegima, Bob, Pony. I don't know. Nadia in the Villagima. I think Nadia Soda Gigago, Atagara Domo, Diga, Punigo, Gibido, Maluja, Jayana, Muyin Jangan, Dambo, the village, Dambo, Taya Common, Piang, what you say, busy. That's how Bakay dance to the Bobo, Warama, Dwabis, dog. Bakati Wikiti to Yodu de Yana Popia, the Wheeling Galebe, Yodu Yana Popia, no? I do Dwabi of Sasaya Bade, Bakay dance, Techin, the Waram Yate, Ilo. Olay. I do Dwabi of Sasaya Bade, don't be a linker, and in it, Sasaya Bade. Bagdi Wigdi, Waran, yet the Hodi Chi, so we know. Bagdi Wigdi in it, Sasaya Bade. Bakate Dango, now so we my tabido. Waran up, Bakate Malasera, Moba, Bakate up, Waran Yambido, Sasera, Taribu, Atarasea, Pinga, the Rudiva. A little Pinga, so we live Dan Dolo, a good Tarajango, Chile Deca, Imina, Dan Dolo, Damando in a Bala Balahi. A little queen level pass a point. The Nia Babi. Julia the Niagara, Nia Yambi of Quimare, Yambi quick. See at the bones and the Yosia to the la, why Boma, Jita, bones and the Villa. That's only a young with a machine of the Diabos and Plaza. Daria bones and Yellow Dilohe, down the Dabama, Mabate, Saya, Bogo, down the Naga, Tabito, Puy and Leve, Sasa Pumar. Daria Niajaro.
ထက်ပြီးတော့ဖွင့်တာပါတဲ့ထာရာစာမျက်နှာ190ကိုကြည့်လိုက်မယ်ထာရာစာမျက်နှာ190ကြည့်ထာရာစာမျက်နှာ190ကိုကြည့်ဖို့အရေးပါဠိတော်ရဲ့24အပိုက်ပထမပါဠိကပထမဆုံးပိုက်ပါပဲပါဠိတော်ရဲ့ပိုက်ရ24ဆိုတော့စာမျက်နှာ73ပါဠိတော်စာမျက်နှာ73ပါဠိတော်စာမျက်နှာ73ရဲ့အပေါ်ပိုက်ပဲ24ဆိုလို့အပေါ်ပိုက်ကိုမှအောက်နားလေးသွားလိုက်မယ်ဟိအောက်ကပြန်ရည်ရင်ဘယ်လောက်မှရှိတယ်ဆိုတော့1 2 3 4 4ချောင်းကြောင်မှရှိတယ်ပါဠိတော်စာမျက်နှာ73 24လို့ရေးထားသောစာပိုက်ရဲ့ပထမစာပိုက်အောက်ကျောင်းကပြန်ရည်ရင်4ချောင်းကြောင်မှရှိတယ်4ချောင်းကြောင်ဆိုတော့ငကင်းရမကင်းကြောင်နဲ့5ချောင်းထိတာကတ်လိုက်တော့ဘယ်နေရာလဲမောင်တုထိန်ရွာကနေမြို့တက်ဟုတ်လားရွာကနေမြို့တက်မြို့မှာသူရောင်းရည်ဝယ်တာကိစ္စတွေလည်းပဲလုပ်ချင်လုပ်မှာပေါ့ဒါမှမဟုတ်အပေါင်းအသင်းရောင်းရည်နဲ့ပျော်ပါတဲ့ကိစ္စလည်းပဲလုပ်ချင်လုပ်မှာပေါ့အဲဒီလိုလုပ်ပြီးတဲ့အခါမှာဒီနာဘာနာမိနာဘဂဝါမဟာဒီယပရိတာယပရိယုဒ္ဓဓမ္မံဒေသင်တော်နိတိနောဟောဒီဘုရားဘုရားရှင်ကိုရောမြတ်ကြီးတရားဟောအနတ်တည်ရှိမှာပေါ့ဗျာတရားနာဒါရိတ်သွားတာဟုတ်ချင်မှလည်းဟုတ်မှာပေါ့အထက်ကဟောသူရိနောကလနာဘုရောဘဂဝနာမဟာဒီယပရိတာယပရိဝုဒ္ဓံဓမ္မံဒေသင်တော်နိတိနောဟုတ်တယ်ဗျာအမှန်တည်းအဲ့လိုသွားရင်းနဲ့ကျုံနာဗျာလမ်းကျုံဒေကနတဧတသောတိယန္တုနာဟံတိဓမ္မံသူနိယံတိအဲ့လိုလေးမြင်လိုက်တော့သူစိတ်တဲ့သူတော်ကောင်းစိတ်တဲ့ကလေးတက္ကံကိန်းနေတဲ့ပုဂ္ဂိုလ်ဖြစ်တော့သူလည်းတရားနာခြင်းစိတ်ကလေးပေါက်သွားတရားနာခြင်းစိတ်ပေါက်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးအထံကိုချင်းကပ်တရားနာဖို့ဗျာလို့ပြောတော့တရားနာရင်းနဲ့သူ့စိတ်ထဲမှာယဟန်ဝိချင်းစိတ်ကလေးပေါက်သွားတာယဟန်ဝိချင်းစိတ်ပေါက်ပြီးတော့စိတ်ထဲမှာဖြစ်တဲ့အကြံကိုငငနာတင်မထေပေါင်းကဒီနေရာပြင်အရှင်ဥပါလိမထေကရေးထားတာပေါ့ဗျာလူရင်းလေးကကွက်ပြောမယ်ယန္တုနာဟံကေတမတ်တောဩဟာတဲ့တဝကာတယနိဝဋ္ဌာနိဣစ္ဆာတဲ့တဝအဂါရတမအနာဂါရိယံပပစီယံအဟံငါတိကေတမတ်တောသံမုတ်စိတ်ကိုဩဟာတဲ့တဝပေစွန့်ဒီတကာလကာတယာနိဝဋ္ဌာနိသင်္ကန်းတို့ကိုဣစ္ဆာတဲ့တဝဝိယုံ၍အဂါရတမအရာတိထောင်သူတို့ပေါင်းမှတပည့်တော်နည်းနည်းလေးကျော်သွားလိုက်အနာဂါရိယအရာမထောင်ယံပေါင်းနဲ့ပပစီယံယဟန်ပြုရပါမူကားယန္တုနာဩကောင်းလီစွာလို့ကျန်တဲ့နေရာမှာအဂါရတမအရာတိထောင်လူတို့ပေါင်းမှဘယ်လိုနဲ့ပြလိုက်လဲဧယံတိထောင်လူတို့ပေါင်းမှလို့အနက်ပေးခွင့်ရှိတာသည်နောက်မှာအပါဒံကိုငဲ့တော့ပုတ်တစ်ခုခုရှိမှအနက်ပေးလို့ရတယ်အပါဒံကိုငဲ့တဲ့ပုတ်တစ်ခုခုမရှိဘဲနဲ့မှလို့သူ့ကိုအနက်ပေးလို့မရအပါဒံကိုငဲ့တဲ့ပုတ်ဆိုတာဘယ်ပုတ်တွေလဲဆရာသမားကမမေးပါနဲ့အပါဒံငဲ့တဲ့ပုတ်ဆိုတာဘယ်ပုတ်လဲလို့ဆရာသမားကိုမေးရမှာလားမမေးရဘူးလားမေးရမှာလေမေးချင်နေသေးတယ်မမေးပါနဲ့ဆိုတာကိုပဲအတင်းမေးချင်သေးတယ်မမေးနဲ့အပါဒံငဲ့တဲ့ပုတ်ဆိုတာမမေးတော့နဲ့အရှင်ဘုရားများလေ့လာခဲ့ဘူးသောအရှင်ဘုရားမများလေ့လာခဲ့သောယတ္တမသဗ္ဗေတိစတဲ့ကာရကအခန်းထဲမှာအပါဒံငဲ့တဲ့ပုတ်တွေမပါဘူးလားပါလားပါပါဗျာ
哦，然后过两杯酒的他们没了的，俺人撒茶了不嘿，这马斯里的撒茶了哈，马看他们没的，我们的过到没到位就把这个两杯酒才包给的，哎，都的呀呗。အဲ့ဒီတုတ်တွေရပဲအကျမ်းချင်းပြောတော့ကြောက်ချင်းအနက်ဟောတဲ့ပုဒ်တွေလူမြောက်ချင်းအနက်ဟောတဲ့ပုဒ်တွေကင်းချင်းအနက်ဟောတဲ့ပုဒ်တွေစတဲ့ပုဒ်တွေပေါ့ဗျာဟုတ်လားလေအဲ့ဒီပုဒ်တွေရှိရင်မှကြောက်မှကင်းမှလွတ်ဘာလေးငယ်လေမှထွက်ခွာဘာလေးငယ်လေပါရငယ်တော့ပေါ့ဗျာအဲ့ဒီလိုပုဒ်တစ်ခုရှိမှာအခုကျတော့နောက်မှာအဲ့ဒီလိုပုံပြပါလားမပါဘူးဗျာမပါဘူးမပါလို့တပည့်တော်တို့ရဲ့အနန္တခိုင်းဝင်ကျေးဇူးရှင်အထာရဆရာကြီးတပည့်တော်ကအဲ့လိုကိုခံယူတာဒီဆရာအထာရဆရာရဲ့တန်ဖိုးဖြစ်လို့မရဘူးနေဒီဆရာတော်ပြရဲ့တန်ဖိုးဖြစ်လို့မရဘူးနေစဉ်တော်ကြီးကလေးဘွားမဆဒီနေ့ဒီချိန်ထိသင်ကြားပြတာပို့ချပေးခဲ့တဲ့တပည့်တော်တို့ရဲ့ဆရာတွေလူဆရာကောဘုန်းကြီးဆရာကောတီလာရှင်ဆရာကောအကုန်လုံးဆရာသမားတွေရဲ့ကျေးဇူးတန်ဖိုးဖြစ်လို့ကိုမရဘူးတပည့်တော်ကအဲ့လိုခံယူတာဒါကြောင့်လေဥတ္တိလာဘာဖြစ်ဒီလိုလေးနေနေတာပေါ့ဗျာဒီလိုလေးနေနေတာပေါ့ဟုတ်တယ်ကိုတို့အနန္တခိုင်းဝင်တွေရဲ့ကျေးဇူးမဲ့သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝမကြီးကြလားမကြပါဘူးနော်လိုင်းကြသွားလားမကြောက်ဘူးဩဘလို့တော့ကင်မရာမင်းလုပ်ပြီးကင်မရာမင်းကတော့အလုပ်ပြုတ်ချင်းပြီးထင်တယ်ကင်မရာမင်းကတော့လုပ်ပြီးကဲဟုတ်ပြီဟေးကြည့်အောင်အထာရကျမ်းကိုလာကြည့်တော့ပါဠိတော်မှာဆက်ရမပါဘူးလို့သိထားလိုက်တကယ်ကြတော့မှားလို့နှစ်ပေးလို့ကိုမရပါဘူးဗျာနှစ်ပေးပြဒီတိုင်းကိုဘုဒ္ဓထိုင်းနေရမှာဘာမှမပေးလို့မရသေးဘူးမှားလို့ပေးရမှာလားကြောက်လို့ပေးရမှာလားဘာမှသိသေးဘူးဗျာဒီတိုင်းဘုဒ္ဓထိုင်းနေတော့လာပြီအထာရကျမ်းကိုလာခဲ့အထာရသမဏ190အလေကောင်ကစာပိုက်တတရာရဲ့သင်္ကေမကထာဆိုတဲ့စာပိုက်အောက်နာလေးကိုကြည့်အောက်ဆုံးကျောင်းကပြန်ရည်ရင်1 2 3 4 4ကျောင်းမှာရှိတယ်မကင်းကျောင်းနေတဲ့အပေါ်ကိုတက်လိုက်တယ်ဆိုရင်တော့1 2 3 4 5 6ထိတော့တက်လိုက်ပြန်နည်းနည်းတက်လိုက်9ထိလောက်တက်လိုက်ပြန်ယန္တုနာဟံ9စာကျောင်းရဲ့နောက်ဆုံးပိတ်အိတ်နဲ့လွယ်လေးနောက်ဆုံးပိတ်ကလေးမှာယန္တုနာဟံတွေ့လိုက်ယန္တုနာဟံကေတိသမတ်တုံသဩဟာရတဝါကာကတာယရတပိတတာယကာတာယာနိယမစရိယံစရတာနံအနုစရိကာနိဝဋ္ဌာနိအစ္ဆာဒိတဝါပရိဒဟိတဝါအဲ့ဒီလာခဲ့ကြော်ခဲ့အကာရတမမရောက်ဘူးလားရောက်လားရောက်ပါရဲ့ဗျာအကာရတမအရာတိတောင်သူတို့ဘောင်းမှားတာလားကြောက်တာလားဆရာသမားမပေးတတ်ဘူးလေဆရာသမားမပေးတတ်ပဲလေတကူကဖြစ်နေတာကိုတပည့်တော်တို့ရဲ့အထာရဆရာကြီးကသိလို့အကာရတမရဲ့နောက်ကလေးကြည့်လိုက်စမ်းပြီးကပ်ပြီးတော့ဘာပုတ်ကလေးတွေ့အဖွင့်ဉာဏ်จิตတော်တောင်တဲ့တပတ်မှာနေခမိတ်တော်ရှိလားမရှိပါဘူးအဖွင့်အထာရကျဲရဲ့တောင်းဝန္ဒနာကြမှာအခုတပည့်တော်တို့နေခမိတ်တော်ဘာဖြစ်နေရတာလဲတွေ့နေရတာဒါကြောင့်နံပါတ်3တောင်းတဲ့တပတ်မှာမရှိတဲ့ဆက်ရပုဂ္ဂိုလ်တောင်းဝန္ဒနာကအရှိထားပြီးတော့ဆက်ရပုဂ္ဂိုလ်အနေနဲ့ထည့်ပြီးတော့ဖွင့်ရင်လည်းပဲဘာဆက်ဖွင့်ဒါကြောင့်အဂါရတမဟူသောပုဂ္ဂိုလ်တဲ့ပပ္ပစေယံတိဟူသောနောက်ဆုံးပိတ်မှာရှိသောပဌာနာကရိယာမှာသွားပြီးတော့စာမဆက်ရဘူးတဲ့ရှင်းလားဟဲ့နေခမိတ်တော်တိဟူသောပါထတေတမရှိတဲ့ပုဂ္ဂိုလ်ကျွင်းကြံနေတဲ့ရေးဖို့အတွက်ကျွင်းကြံနေတဲ့ပုဂ္ဂိုလ်ကိုထည့်ပြီးတော့အနက်ပေးတာကိုပါထတေတနေခမိတ်တော်တိဟူသောပါထတေတမှာအပါဒံအပါဒာနီအဖြစ်ဖြင့်စာဆက်ပါလို့ပြောနေတာဟိဒါနောက်ဆုံးပိတ်အဖွင့်ဒါလည်းပဲဘာဆက်ဖွင့်မယ်စာဆက်ဖွင့်မယ်ဒါကြောင့်မှားလို့ရေတင်းတင်းအနက်ပေးပြီးတော့သူ့ရဲ့နောက်မှာနေခမိတ်တွားလို့ဆက်ရပုံလေးထည့်ပြီးတော့ပါထတိတအနေနဲ့ပြုလို့ပါပြရလေထည့်ပြီးတော့ပြရတယ်ဒါကိုပဲဥပ္ပတ္တဝိတ္တယာပါတယ်လို့ခေါ်တယ်ပေါ့လား
Bema say, Bata Dita, Abajan, Abatani, Sasaya, oh, piano, Guru Karaka Canada, Bamade, Aradi Babe. Ada mungkin lagi go atau the Gini go niaga ini masih bila ke now sampai ini le yang bila jenis tu kerja sasa pun benar ni leh jadi apa sasa pun benar ni ya leh nabadi dan pada ada ya pun bila pun na keliti kredi awal dan nabo ya pada apa kaitan warna labi set mereka dan sasa pun nanti dong bohnya. Keliti kredi awal dan naik ini, taman sini pun ini. Namanya niaga atau beniali lagi. Niaga. Keliti kredi lah, sajaran nyelok dama nyenadai. Niaga yang punya lebih bahasa punya. Tapi ya niaga jual sendiri. Down the Dava, Machine Bogu, down the Nava, a sheet tabilo, Quingame, Suyan Lebe, Araba, Sepuin, as a Beroma, the Rivas in the Sasepuin, don't need Yasura Lady, Siatma de Jalaka, get a chilling in a cooler only. Luezoni, a little Bama Mabune. Now, Bones and Lady Guhi Luezoni, a little Yenny English sawa la de English la de boku dui li matin law yaw na ge ba lo le so de ka so sia thama ga 9 နာရီကြာရင်ဓမ္မမိတ်ဆရာတော်ဘုရားကြီးကလိုက်လွှင့်ပြီးတော့ပဋ္ဌာန်းစာဝါသင်ပြီးတော့တပိတော့ပဋ္ဌာန်းစာဝါပြန်လိုက်ကြီးညိုလုံးလုံးကိုပြန်လိုက်ဒီချိန်မြောက်ဆိုရင်ဒါ3ချိန်မြောက်လိုက်တာပထမတစ်ချိန်အကြီးတန်း ဒုတိယတစ်ကြိမ်စာချဖုံးကြီးဖြစ်ခါစအခုကတတိယမြတ်ကြီးညိုလုံးလုံးကိုသူ့အရွယ်နဲ့မမျှအခုချိန်ဒီအလုံးမရှိရင်အဲ့ဆရာတော်ကနေကိုမနေတဲ့ဘူးအလုံးတစ်ခုခုလုံးမှဒါကြောင့်ပြီးတော့ကြီးညိုလုံးလုံးနောက်သူ့တွေးခေါ်ယူဆတွေလည်းသဘောကျလုံးတော့ပဋ္ဌာန်းစာဝါလိုက်တယ်အထာရစာမျက်နှာ194ဒါကြောင့်၄ပတ်တင် နာခဲ့မယ်ဆိုရင်ဆရာသမားဖွက်တည်တယ်အဲ့လိုမျိုးအချိန်မနေ့တော့အချိန်စတော့ဆရာသမားတိတ်မမီလိုက်ဘူးရှိပဲမမီလိုက်အထာရစာမျက်နှာ194အောက်ဆုံးဘိက္ခအကြောင်းရဲ့အပေါ်ကစာပိုက်အောက်ဆုံးဘိက္ခစာပိုက်ရဲ့အပေါ်ကစာပိုက်၃ပိုက်မြောက်လို့ပြောလို့ရတာပေါ့ညာတိဓာတိတိဆိုတဲ့စာပိုက်ကလေးအလဲကောင်လောက်နားမှာရှိအလဲကောင်လောက်နားမှာဘယ်လိုရှိလဲ စလုံးမဲလေးနဲ့အလဲကောင်ဆိုမှတကယ်အလဲကောင်အပေါ်ကရေမယ်ဆိုရင်ညာတိဓာတိကရေရင်1 2 3 4 5ချောင်းမြောက်မှာရှိတယ်အဲ့ဒီ5ချောင်းမြောက်ရဲ့အလဲကောင်ကုံမာတန်တိယဝကုံမာတန်သိလားဟဲ့ကဲဘာမှမပြောဘူးဗျာတန်းမေးပါဗျာအတိတ်သမားတွေဘာရလဲရာဂတယုတ်ကြာအဘိဓိယထာကြောင့်နာဘာကြောင့်လဲဟိရာဂဆိုရတဲ့တယုတ်ကိုပြလို့ပေါ့ဘာကြောင့်လဲဟိဟိုမှာတက္ကမရတယ်နော်ဟိုကိုရီးယားတယုတ်ကိုပြတော့ကြောင့်လေဆိုတော့မလို့ငေါခံရတော့မလို့ဆရာသမားရဲ့စာဝါမှာစာကျွတ်မပြနဲ့အလုံးတပိတော့စိတ်ထဲသဘောမတွေ့တာတပည့်ကြီးကြားလားရာဂကိုပြတယ်ဆိုတော့တယုတ်ကိုပြတော့ကြောင့်ရာဂပြမောဗျာအတိတ်ကိုပြတော့ကြောင့်ဘာဝထမောဗျာဒါလည်းသိတာပေါ့ဝိဇ္ဇကိုပြတော့ကြောင့်ဘိနာနဲ့ထမောဗျာကိုဉာဏ်နဲ့စဉ်းစားဖြေတာလားတန်ရောင်လိုက်ပြီးတော့ဖြေနီးလားဆရာသမားဆောင်မှာမသုံးတယ်လုံးလုံးပွားလို့ပြောတာဟုတ်လားဟုတ်ပါဗျာကိုဉာဏ်အားမကိုတော့ဘူးသူတန်ရောင်လိုက်တာလေဒါလွယ်လေးပဲလေတာဘာခရမယ်လို့ရာဂပြတော့ကြောင့်တရားပိဋိယထာအဘိဓာရဏဆိုတဲ့ဝိဇ္ဇပြတော့ကြောင့်ဘာကြောင့်အဘိဓာရဏရတာလဲအဲ့တော့ဘယ်လိုဖြေလဲဝိဇ္ဇကိုပြတော့ကြောင့်အဘိဓာရဏဆရာသမားလက်မရဘူးလားကြားလာဟောဝဲပေါက်တော့အဲ့လိုမဖြေနဲ့ဆရာသမားဆောင်ပါအဲ့လိုမဖြေနဲ့လုံးဝသဘောမကျဘူး
ဒါတန်ရောင်လိုက်စာတင်ပြီးပဲဗျာကိုရောတို့ညာဘယ်တော့မှပွင့်ဘူးဗျာဟိုးဒီကမာလေးပြောသလိုပုတ်တခုတိုးပြီးတော့ဝိဘက်မချပဲတဲ့ပုတ်တခုတိုးပြီးတော့ဖွင့်တဲ့အတွက်ကြောင့်ရကောင်းဒါကြောင့်ကုံမာတတိ2မျိုးရှိပါတယ်ယဝကုံမာတရဲ့မုခကုံမာတရဲ့ဘာနဲ့ပါယဝကုံမာတရဲ့မုခကုံမာတရဲ့အဲ့ဒီကုံမာတ2မျိုးတို့တွင်မုခကုံမာတကိုမယူရအဘောကကားငယ်အောက်ကကာကြီးနဲ့ရေးရတယ်မုခကုံမာတကိုမယူရဒီနေရာမှာဘာကုံမာတယဝကုံမာတကိုယူတဲ့အဲ့ဒီလိုမြင်လိုက်ခြင်းအာဘောတန္တနာမြင်လိုက်ခြင်းကြောင့်ပဲနောင်တော်ကြီးများအမတော်ကြီးများအဖွဲကုံမာတ၌ရနိုင်သောဤဥပစာပြောလိုက်ရင်ခတ်တော့တဲ့ဖတ်ခနဲ့ဆိုပြောလိုက်တော့ဧကဒေယုပစာဧကဒေယုပစာဘာဘောတန္တနာမြင်လိုက်တဲ့အတွက်ကြောင့်အာဘောတန္တနာမြင်လိုက်တဲ့ကြောင့်ပု္ပ္ပာနံပါတ်ဘလောက်မှသွားပြီးတော့ရှင်းမှာသွားပြီးတော့ကျိုးကျေးဇူးမပြုဘူးလားပြုလားပြုပါရဲ့ဗျာရှင်းမှာသွားပြီးကျိုးကျေးဇူးပြုတယ်ဘုန်းကြီးတို့ကကျိုးကျေးဇူးပြုတာတပြည့်တော့သိပါဘူးလို့အဲ့လိုလုံးမှလားဟာဟေးခြေတယ်အဲ့လိုလုံးမှလားဟာဘာလို့မလုပ်တာလုံးမှလုပ်ပါဘာဖြစ်လို့လဲမတင်ရသေးလို့မလိုက်တာတင်ခံအရှင်ပြတို့လွယ်လွယ်လေး3ရက်လောက်တင်ရင်ပု္ပ္ပာနံပါတ်ရှိရတယ်ဗျာ3ရက်လောက်ပဲပု္ပ္ပာနံပါတ်ရှိအကြာကြီးတင်ကြလို့3ရက်လောက်မတင်ရသေးလို့တိတ်ကိစ္စမရှိဘူးအဲ့ဒီအာဘောတန္တနာကပဲပု္ပ္ပာနံပါတ်2ကိုသွားပြီးတော့အကျိုးကျေးဇူးပြုပုံလေးဆရာသမားပြောပြမယ်။နောက်တော့လေးဟောပြလုံးနဲ့မကြည့်ပါနဲ့အောက်ကိုပဲကြည့်ပါအဲ့ဒီကုံမာတန်ဒီယောဂကုံမာတန်ကိုတဲ့လီနန္တရသောရဏတက်ပြပါရလာမှာလုပ်ကြည့်ပါရှင်ထားပါဆရာခတ်တော့တက်ရှင်နာဂရာဆရာဥပါလိမတိတိဒီနေရာကတော့ဥပါလိလည်းဖြစ်ခြင်းဖြစ်နိုင်တယ်တခြားပုဂ္ဂိုလ်လည်းပဲဖြစ်နိုင်တာပေါ့စက်ကြောင်းကိုတော့မကြည့်ရမှာလားကြည့်ရမှာလားဒါသည်ဘသူကဘသူကိုပြောတဲ့နေရာလဲလေးလှမ်းပြီးတော့မှန်းလိုက်လေအမမောရင်ပါဠိတော်ကြည့်လေပါဠိတော်30နဲ့1အပိုက်ကိုကြည့်လိုက်မမောရင်ဒါကအတစ်တွေနဲ့မဆိုင်ဘူးနော်အကျိုးကျေးဇူးပြုပုံလေးကိုဆရာတော်ကပြောပြတာ30နဲ့1ပါဠိတော်စာမျက်နှာ7ခွန်နာမကြီးဆိုတာမှန်တယ်ပါဠိတော်စာမျက်နှာ7ခွန်အောက်ဆုံးပိတ်အပိုက်တေနခောပနာတမေနာအာယတမတော်သူဒိဏတညာတိဓာတိအာဘိဒောတိကံကုံမာတံစတ္တေတုကာမဟောတိတဲ့ပုဂ္ဂိုလ်တယောက်ကပုဂ္ဂိုလ်တယောက်ကိုပြောတဲ့စကားလားနောက်ခံ background လားဟိဒါဆိုရင်တော့မကြီးမှန်သွားပြီနော်နောက်က background ဖြစ်ခဲ့မယ်ဆိုရင်သင်္ဃာယနာပင်မထေပေါင်းတည်တနည်းအချင်းဥပါလိမထေတိနောက်ကြတော့တပည့်မှာတော့အတိတ်ကတွေမရသေးဘူးဒါအဟောင်းမတွေပြန်တွေးပြီးတယ်ကဲနောက်မကြီးရပြီမှန်သွားပြီအရှင်ထားပါဆရာရှင်ရကရာဆရာရှင်ဥပါလိမထေတိပါဠိတော်၌ကိုမတန်ဟုသူတော်မူ၏ရှင်ကိုမတန်၌ဘာလို့ကိုမတန်၌ပြန်ရတာတော့ရှင်ကိုမတန်အရာမောကကိုမတန်ရှိဝကိုမတန်တို့ကိုရှိဝပါမည်လို့ဘေကိုမတန်ကိုရှိဝပါမည်ဒီအဲ့ဒီလိုမဟုတ်ဘူးဆိုလို့ရှိရင်အဖြေရှောင်ကွင်းလျှော်ရနင်းလိုက်လေရှင်ကိုမတန်အရာမောကကိုမတန်ကိုရှိဝပါမည်လို့ဘေကိုမတန်ကိုရှိဝပါမည်ဒီတို့မေဝရှိတွေတို့မေကိုပြဆိုခြင်းငါတို့ရှိတော်မူသောသာဂရဆရာတိယောကုမာတံသောပတ်ကိုမိတ်တော်မူ၏ဘာပါဘူးအကုန်နာဆိုလိုက်ပါကုမာတန်တိယောကုမာတံသောပတ်ကိုဆိုတော်မူ၏မိတ်တော်မူ၏အတိတ်ကကုမာတံယမောကကုမာတကိုမယူရယောကုမာတကိုရွာမီဟုငါသာသဘာဟုလို့သောဟောကြည့်ဘာတက်လဲကျမ်းတက်ဘာကုန်ပြီအာဘောတန္တနာရလိုက်တာနဲ့ကျန်းတက်လေဖက်ခနဲ့ချက်ခနဲ့ပဲဘုံကောင်းလားမသိဘူးကထစ်နေသေးတယ်ရေးတဲ့နိုင်နေပါနဲ့နိဥပစာလည်းဖက်ခနဲ့ချက်ခနဲ့ပဲအာဘောတန္တနာကသွားပြီးကျေစုပြုတာဒါကြောင့်အကြီးပါခြင်း
ဖြစ်လေခြင်းကြောင့်ရှေ့ရှေ့သင်ခဲ့သောအရာများကိုမမေ့အောင်လေးလာကျိုးကိုပွားများအားထုတ်ကြပါလို့တိုက်တွန်းရင်ဒီနေ့စာပါဒီလောက်ပေါ်ပြန်ကြွ